အကြအာယုံချိုးယွင်းတဲ့သူတွေကိုဟိုတယ်ဆိုင်ရာဟင်းချက်နေတင်ကြတဲ့အခါမှာအခက်အခဲတွေရှိရပေါ့နော်ဒါပေမဲ့လည်းဒီမှာတင်ရန်အောင်မြင်ပြီးရင်တော့လုပ်ငန်းဝင်ကိုဝင်ရောက်နိုင်တယ်ဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်အကြအာယုံချိုးယွင်းတဲ့သူတွေကိုဟိုတယ်တွေမှာချက်ပြုတ်တဲ့ဟင်းချက်နေတွေပြီးရင်တော့အစားအသောက်ပြင်ဆင်နေတွေဒါတွေကိုတင်ကြားပေးတဲ့အခါမှာဆိုရင်အခက်အခဲအနည်းငယ်ရှိပေမဲ့လည်းလုပ်ငန်းဝင်ကိုဝင်ရောက်နိုင်တဲ့အထိတော့တင်ကြားပေးသွားမှာဖြစ်တယ်ဆိုပြီးတော့သိရှိရပါပါရှင့်ဒီမှာဆိုရင်လည်း Mary Chasmin နားမကျသောကလေးများเจ้าကဟိုတယ်လုပ်ငန်းဆိုင်ရာအချက်ပြုတ်တင်နှန်းဒီတင်နှန်းကိုဖွင့်လှစ်ပေးထားခဲ့တာကတော့9နှစ်တာကာလအထိရှိလာခဲ့ပြီလည်းဖြစ်ပါတယ်။ဒီလိုမျိုးဟိုတယ်လုပ်ငန်းဆိုင်ရာအချက်ပြုတ်တင်နှန်းမှာဟိုတယ်တွေမှာချက်ပြုတ်တဲ့ဟင်းချက်နည်းနဲ့အစားအသောက်ပြင်ဆင်နည်းဒီနည်းစနစ်တွေကိုတင်ကြားပေးနေတာလည်းဖြစ်ပါတယ်။ဒီတနင်္ဂနွေနေ့စင်းတဲ့အကြအာယုံချွတ်ရင်းသူတွေကတော့ဟိုတယ်တွေမှာပဲလုပ်ငန်းခွင်တွေနဲ့ဝင်နေကြသူတွေရှိတယ်လို့လည်းသိရပါတယ်။ဒီတနင်္ဂနွေမှာလာရောက်တက်ရောက်ပြီးတော့အကြအာယုံချွတ်ရင်းသူတူအနေနဲ့ကလည်းဟင်းချက်နည်းတင်ကြားရတဲ့နေရာမှာအခက်အခဲတချို့ရှိတယ်ဆိုပေမဲ့လည်းသူ့အနေနဲ့ကတော့ဒီဟင်းချက်နည်းတင်နှံပြီးသွားရင်ဟိုတယ်တွေမှာအလုပ်အကင်ခွင်လန်းတွေရရှိနိုင်မှုအတွက်ရီမန်းထားတာဖြစ်တယ်လို့လည်းပြောကြားထားပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်း Mary Chasmin နားမကျသောကလေးများเจ้าကဒီတနင်္ဂနွေကိုတက်ရောက်သူတူရဲ့ပြောကြားထားမှုစကားသံတွေကိုဖွင့်ပြလိုက်ပါတယ်။အော်ကျွန်မကဒီအချက်ပြုတ်တင်တန်းကိုပေါ့နော်အရင်ကတည်းကအရင်စိတ်ဝင်စားခဲ့ပါတယ်။စူးစမ်းပြီးလည်းအခုတင်ယူနေပါတယ်။အခက်အခဲရှိတာလည်းအခက်အခဲလည်းရှိတယ်ပေါ့နော်။အဆင်ပြေတဲ့အချိန်လည်းရှိပါတယ်တဲ့။ဒါပေမဲ့ကျွန်မတို့စူးစမ်းပြီးတော့တင်ယူနေပါတယ်တဲ့။စတင်တဲ့အခါမှာပေါ့နော်အစီအစဉ်တကြားတင်ရတယ်ပေါ့နော်။တင်ရတဲ့အခါမှာမြန်လုံးရတဲ့အပိုင်းမှဆိုရင်အဲသူ့အနေနဲ့အခက်အခဲဖြစ်ပါတယ်တဲ့။နောက်ပိုင်းကျတော့သူနောက်ပိုင်းသူပြန်နေစူးစမ်းတဲ့အခါစားတော့တဖြည်းဖြည်းနဲ့လွယ်ကူသွားပြီးတော့အဆင်ပြေသွားပါတယ်တဲ့။အဲကျွန်မဒီအချက်ပြုတ်ပညာကိုသင်ယူခြင်းအပြင်တက်မြောက်သွားပြီးတော့ကျွမ်းကျင်သွားမယ်ဆိုရင်ကျွန်မဘဝမှာပေါ့နော်ကောင်းမှုဆိုကျွန်မယက်တည်နိုင်မယ်ကျွန်မအဲ့ဒီယက်တည်မှုကိုလည်းလှုပ်ဖို့အရင်ကတည်းကဒီစန္ဒကိုကျွန်မမှာရှိနေပါတယ်တဲ့ဟိုတယ်လုပ်ငန်းဆိုင်ရာဟင်းချက်တင်နှံအောင်မြင်ပြီးတဲ့အကြအာယုံချိုးယွင်းတဲ့သူတချို့ဟာဆိုရင်တော့လက်ရှိမှာဆိုရင်ဒါပေါ့နော်ဒီ Novo Day Hotel ပြီးတော့ Chatrian စားတဲ့ဒီဟိုတယ်တွေမှာစပုံမှုအလုပ်ကိုဝင်ရောက်လုပ်ကိုင်နေကြပြီဆိုပြီးတော့လည်းသိရှိရပါရှင့်အကြအာယုံချိုးယွင်းတဲ့သူတွေအတွက်ဟိုတယ်တွေမှာအလုပ်လုပ်ကိုင်ရတာဟာအခက်ခဲတော့ဒါအနည်းငယ်ရှိပေမဲ့လည်းအတန်မူးဝမ်းကြောင်းအတွက်တော့အထောက်အကူပြုစီရဲဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါဟုတ်ကဲ့ပါရှင့်ဒီမှာဆိုရင်လည်းမတန်ဆွမ်းတွေအတွက်ပေါ့နော်လက်ရှိမှာတော့အလုပ်ကံအခွင့်နဲ့နှဲပါနေတဲ့အကြအာယုံချွင်ရင်သူတွေအတွက်ကိုအခုလိုမျိုးဟိုတယ်လုပ်ငန်းဆိုင်ရာဟင်းချက်တင်နှန်းတွေတည်စားပေးရတဲ့အတွက်ပဲအတန်မွေးဝဲကြောင်းတစ်ခုအနေနဲ့ရည်တည်သွားနိုင်မှာလည်းဖြစ်ပါတယ်ဟိုတယ်တွေမှာချက်ပြုတ်တဲ့ဟင်းချက်နည်းအခြေခံတင်နှန်းတွေကိုဆိုရင်တော့ဒါ volunteer တင်နှန်းတစ်ခုဖြစ်တဲ့မြန်မာ dive chef ကနေလာရောက်ပြီးတော့တင်စားပေးနေတာဖြစ်တယ်လို့လည်းသိရပါတယ်ရှင့်ဒါတွေနဲ့ပတ်သက်ပြီးတော့လည်းမြန်မာ dive chef က volunteer တူရဲ့ပြောကြားထားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင့်ဘောလူ6ရောက်ကနေပြီးတော့မှကျွန်တော်တို့စာပေါ့2013က2013 6နှစ်စာပြီးတော့မှအခုတင်တဲ့သားဒီ2018 မှာ21ရောက်နေဖြစ်လာပြီပေါ့နော်ကျွန်တော်တို့အဓိကထားပြီးတော့တင် जा ပေးတာကတော့တို့တွေကိုဒီ European food ရဲ့ပြီးတော့ဒီ Asian food ရဲ့အဓိကတော့ကျွန်တော်တို့ basic ပေါ့နော် basic ကိုတင် जा ပေးတယ်တို့ basic ကိုဒီ leader ဖြတ်တာတွေတို့ရောက်ပါပြီဆိုလို့ရှိရင်လုပ်ငန်းခွင်ထဲမှာရောက်လို့ရှိလို့ရှိရင်ဒီပေါ့တို့တွေဒီလို leader ဖြတ်တာနဲ့ပဲတို့စာပြီးတော့မှသွားမှာတို့အရင်ဆုံးကတော့တို့အဲ့လိုမျိုးကြော်ရာလော်ရာနဲ့မစားဘူးပေါ့နော်ဒီ basic ကတော့ဒီ cutting ဘိုင်းနဲ့ကျွန်တော်တို့သွားပေးပါတယ်ဟုတ်ကဲ့ပါဒီမှာဆိုရင်လည်းတင်နှန်းကိုဆိုရင်တပတ်မှာ၄ရက်တင် जा ပေးနေတာပါဒီတင်နှန်းအောင်မြင်ပြီးရင်တော့လုပ်ငန်းခွင်ဝင်ရောက်လို့တဲ့အကြအာယုံချိုးရင်းတဲ့သူတွေကိုဟိုတယ်တွေနဲ့ချိတ်ဆက်ပြီးတော့ဒါအလောက်ကိုင်းရှာဖွေပေးနေရဆိုပြီးတော့လည်းသိရှိရပါတယ်ရှင်